ဘောနော်ခုနကတက်တာမလုပ်လိုက်ရအခုတက်တာပါအခုဘောနော်ဖတ်တူရီဘောနော်စော့ပြမှာပဲဖြစ်ပါတယ်ဒီစလိုင်းတွေကိုစော့ပြမယ်ဘောနော်ဒီစလိုင်းတွေကိုစော့ပြပါမယ်ဘေးနာအတန်လေးပဲတောင်းမှန်ပါဘေးနာအတန်လေးပဲတောင်းမှန်ပါနော်ဒီစလိုင်းလေးသုံးဘူးလောက်စော့ပြပါမယ်အခုဘေးနာအတန်လေးပဲတောင်းမှန်ပါလေဒီဘောအပန်းရောင်လေးအေးဆော့ပါမယ်ဒါပန်းရောင်ဒီမှာပန်းရောင်လေးဆော့မယ်ပေါ့နော်ပန်းရောင်ကရောအရင်ကောင်းတယ်အရောင်နဲ့ကိုတော်တော်တောက်တယ်ပေါ့နော်ဒါပန်းရောင်ဒါဆော့မယ်နေဖက်တူးနဲ့ဖက်ဝမ်းမကြည့်ရသေးလူကဖက်ဝမ်းနဲ့ဖက်တူးတက်ကြည့်ပေါ့နော်ကိုကတော့စသိမ်းပိုင်းပေါ့နော်ကျွင်းမဘောနဲ့ဒီလိုရပါဘောနော်ဆော့အပန်းရောင်လေးဆော့ပါဆိုခရမ်းရောင်လေးဆော့ပါမယ်တဲ့ရပေါ်နေဟဲ့ကြပါဦးဘုထဲလာမြအကျင်တော့တောင်းဦးလုံးပြီးဆော့ပြမှာဘောနော်နားလေးပါဒါလေးခလာနော်ပိတ်ပါဆိုခရမ်းရောင်လေးဆော့ပါမယ်ဆော့ချင်နော်ဘေးနာတာလေးဒီမှာဘောနော်ဆော့လို့ကောင်းပါတယ်ဆော့လို့ကောင်းနေပေါ့နော်တော့နည်းတော့မာသွားတော့ရှိလေးအောင်တူလိုက်မလားအဲ့ကောင်သားနေဒီချက်ဒီမှာပေါ့နော် sorry ပါဒီမှာဒါတော့နည်းနည်းမာတယ်တော့ဒါလေးပြန်ထည့်လိုက်ပါဦးရှင်โอเคထည့်ပြီးပါပိတ်သွားတော့နောက်ဆုံးလက်ကြံလေးဆော်ပါမယ်ဒါတော့မိုက်လေးပေါ့နော်ချစ်တော့ဘလုံးနဲ့တော့တူတယ်ဒါမှဖဲလို့ဆော်လို့လည်းကောင်းတယ်ညီမကအကုန်ရောထွေလိုက်ပြီပေါ့နော်စိတ်မရှိတော့ရောထွေလိုက်ဒီတော့လည်းကောင်းဟာမရောတော့ဆိုပြီးတော့ပေါ့နော်ညီမပြန်ပြီးတော့လုံးလိုက်ပါတယ်ပေါ့နော်လုံးနဲ့ညီမလုံးနဲ့ပေါ့နော်ခင်ဗျာပြန်ထည့်လိုက်ပါဦးမရှင်ပြန်ထည့်လို့ပြပါအဲ့တော့မတတာခင်ဗျာထည့်ပါဦးမတတာ